လုံးညနာမနိုင်မင်္ဂလာပါကျွန်တော်ယုံကြည်သူတွေရောเนาะတနင်းတက်နေတဲ့တနင်းတက်နာသားတွေရောအတူတူကတမန်ကျမ်းစာနှုတ်ကပတော်ခံယူခြင်းပေါ့เนาะကျမ်းစာလေ့လာသင်ကြားခြင်းစီစဉ်လေးဒီသွားရအောင်လို့အာခရိယံမှာရှာရှာပါပါမင်္ဂလာမင်္ဂလာဆိုတာရှိတယ်မင်္ဂလာเนาะမင်္ဂလာကဘယ်မျိုးရှိလဲသိလားဟမ်နှစ်မျိုးဘာလဲပြောပါဦးနှစ်မျိုးอ่ะမဟုတ်ပါဘူးမဟုတ်ပါဘူးသုံးမျိုးဘာတွေလဲဘာတွေလဲဟမ်မွေးတဲ့မင်္ဂလာမင်္ဂလာဆောင်တာရေသေတဲ့မင်္ဂလာပြီးရောမွေးတဲ့မင်္ဂလာရေမင်္ဂလာဆောင်တာရေသေတဲ့မင်္ဂလာရေဟာအဲ့ဆိုဆရာမမတွေဘယ်လိုလုပ်နေမင်းတို့မင်္ဂလာဆောင်တာရေဆိုတော့ဟမ်ဟုတ်ပါဘူးရှက်ရှက်ပါပါခရိယံအသက်တာယုံကြည်ခြင်းနောက်တမချမ်းစာမှာပေါ့နော်မင်္ဂလာနှစ်မျိုးပဲရှိတယ်အဲ့ဒါကဗတ္တိဇံမင်္ဂလာနဲ့ပွဲတော်မင်္ဂလာမွေးတဲ့မင်္ဂလာတွေမဟုတ်ပါဘူးနော်မွေးတဲ့မင်္ဂလာမဟုတ်ဘူးကျန်းစာမှာတချို့ကယေရမိဆိုရင်တော့ကိုမွေးနေကိုပြန်ချိန်ဆဲတာနော်မွေးနေရအမင်္ဂလာပဲဇာတိပဂရိမွေးနေရအမင်္ဂလာပဲယောဘလည်းပြန်ချိန်ဆဲတာသူမွေးနေဦးသူတာယောက်ျားဖွားမြင်ပြီလို့ပြောတဲ့ညံ့ရံပျက်စီးပါစေတဲ့နော်အမင်္ဂလာဖြစ်ပါစေတဲ့မင်္ဂလာခရိယနှစ်မျိုးကမင်္ဂလာနှစ်ပါးပရိဇာမင်္ဂလာနဲ့ပေါ်တော်မင်္ဂလာကဲပြောပါအောင်ပါလဲပါလဲခရိယံကနော်ဘာသာရပဲကြည့်ကြည့်စံစာသွန်သင်ချက်အရာပဲဘာသာရတော့မဟုတ်ပါဘူးတကယ်တော့နှုတ်ကပါတော့သွန်သင်ချက်နဲ့အသက်တာအတွဲနော်ကျွန်တော်တို့မှာမင်္ဂလာနှစ်ပါးပဲရှိတယ်ပြောပါဘာနဲ့ပါလဲမင်္ဂလာဘယ်နှပါးရှိလဲနှစ်ပါးပဲရှိတယ်နော်မကျန်တာမပေါ်ဘူးဘယ်နှပါးပဲရှိလဲကဲပြောပါဘာနဲ့ပါလဲဗတ္တိဇမင်္ဂလာနဲ့ပွဲတော်မင်္ဂလာโอเคနော်အဲ့တော့မင်္ဂလာနှစ်ပါးပါလားပရိသမင်္ဂလာနဲ့ဘောရမင်္ဂလာနံပါတ်1ဖြစ်တယ်ပရိသမင်္ဂလာကြည့်အောင်เนาะဒီမင်္ဂလာနှစ်ပါးကတစ်ခုနဲ့တစ်ခုလဲဆက်ဆက်မှုရှိတယ်ကဲတမန်ကျမ်းစာဗတ္တိဇံဆိုတာဗာလဲပရိဇံဆိုတာဗာလဲအဲ့ဆိုမနစ်ဘူးဆိုပရိဇံမဟုတ်ဘူးဗောတာဆိုဘယ်လိုလဲပရိဇံဆိုတာနစ်ချင်းဆိုတာအေးအဲ့ဒါရှင်းရအောင်ဗာပြဖြစ်နော်ဗာလဲရေနဲ့စေးကြောတာဟာဟုတ်ပြီအဲ့ဆိုတင်ဖို့ရွေးချယ်တာတင်ဖို့ရွေးချယ်မှာအေးအဲ့ဒါကျမ်းစာမဟုတ်ဘူးအမမဲမဲလေးနဲ့ရေတာပရိဇံကြီးပုံနဲ့ဒီနှစ်ချင်းဖြစ်ကြီးဆိုတော့အဲ့ဒါချမ်းစာမဟုတ်ဘူးချမ်းစာသားမဟုတ်ဘူးဒါနော်နှုတ်ကပတော်လည်းမဟုတ်ဘူးဒါဩဝါဒအရာထည့်လိုက်တာဟုတ်လားတကယ်တော့ဗတ္တိဇံဆိုတာကဂရိစကားဘပရိုက်နော်ဘပရီဇိုကနေလာတယ်ဘပရီဇိုဘပရိုက်ဆိုတာအဓိပ္ပာယ်ကဒဇုံတစ်ခုအတွင်းကိုမြုပ်နှံခြင်းဘာလို့ချင်းလဲမြုပ်နှံခြင်းဒီမှာအဖုံးလေးရှိတယ်နော်ဘာလေးရှိလဲခွက်ဖုံးလေးရှိတယ်အဲ့ဒီခွက်ဖုံးလေးကိုစောက်ထဲမှာဘာလို့လိုက်လဲထည့်လိုက်တယ်နော်ဘုံထဲမှာပြည့်ထည့်လိုက်တယ်မြုပ်နှံလိုက်တယ်ထဲထဲကိုဘာလို့အောင်လဲနစ်မြုပ်အောင်အဲနစ်အောင်ဘာလို့လိုက်တာလဲမြုပ်နှံလိုက်တာအဲ့ဒါဘာလဲဘပရိုက်ဘပရီဇူတနည်းအားဖြင့်ပမာလို့ပြောရင်ဗတ္တိဇံအဲကြောင့်ဗတ္တိဇံရဲ့အဓိပ္ပာယ်ကနစ်ချင်းမဟုတ်ပါဘူးဗတ္တိဇံရဲ့အဓိပ္ပာယ်ကမြုပ်နှံခြင်းပရိဇံတွေပဲဟာပါလေတခုခုထဲကိုဘာလုပ်လိုက်တာလဲမြုပ်လိုက်တာเนาะဒါကြောင့်မလို့ပရိဇံဆိုတာစကလုံးအဓိပ္ပာယ်စကလုံးအဓိပ္ပာယ်ကဘာလဲမြုပ်နှံခြင်းဘာလို့ခြင်းလဲမြုပ်နှံခြင်းဒါကိုကျွန်တော်တို့တမာတရားနဲ့အညီစံစွေဆင်းရဲသားမယ်เนาะပရိဇံဤပုံနဲ့ဒီနှစ်ချင်းဖြစ်ရဆိုတော့ဒီချင်းတဲ့တော်ရဆွဲလိုက်တာပါစကလုံးတဲ့ပဲကမြုပ်နှံခြင်းဘာလို့ခြင်းလဲတစုံတစ်ခုတည်းကို
အဲ့ဒီနှုတ်မြုပ်နံမဲ့အရာကိုတစုံတစ်ခွဲတည်းကိုနှိမ့်မြုပ်သွားအောင်ကာဖာဖြစ်သွားအောင်ကိုဖုံးကွယ်သွားအောင်ကိုဘာလို့လိုက်တာလဲမြုပ်နံလိုက်တာနှိမ့်မြုပ်လိုက်တာအဲ့ဒါဘာလဲဗပ္ပိဇံနော်ဆိုတော့တမန်ကျမ်းစာထဲမှာအူဆုံးဗပ္ပိဇံဘာမှတွေ့ရလဲတိလားတိလားတမန်ကျမ်းစာထဲမှာအူဆုံးဗပ္ပိဇံဘာမှတွေ့ရလဲဘာလဲအေထုံပင်လဲမှာအေထုံပင်လဲမှာဣသေလတွေဖြတ်တယ်โอเคကောရိန္သုဩဝါဒစာပရမဆောင်ခန်းကြီး14ကောရိန္သုဩဝါဒစာဟုတ်ပါတယ်เนาะမှန်ပါတယ်အဲ့တော့ပင်လေကိုဣသေလတွေဖြတ်တာဟုတ်လားတကောအဲအဲ့ဒါလေးเนาะတကော30တကနေပြီးတော့မှတင်းနဲ့နှစ်တကော30တင်းနဲ့နှစ်ကောရိန္သုဩရစာပရမဆောင်ဒါတာနံပါတ်1ဒါနံပါတ်1ရေးလိုက်မှာဗျာနော်နံပါတ်1ကဒီလိုမြည်ဘူးပရမမြင်ရတဲ့ပရိစ္ဆာတကော30တင်းနဲ့နှစ်တွေ့ရင်ဖတ်ကြည့်အောင်ဒီကောရပြီမိုးတိမ်နဲ့ပင်လယ်ထဲမှာမောရှေ၌ဗတိဇံကိုခံကြသည်ဟူ၍၎င်းဆိုတော့တပန်ချမ်းစံမှာဥဆုံးတွေ့တဲ့ဗတိဇံကဗာလဲเอกุตุปีก็ถั่วลาတော့ဘယ်ကနေလဲเอกุตุมาถั่วลาတော့อีเตลาหลุมยาบายလဲอีตรีลาหลุมยาตะเนียဖြင့်ဒီလူတွေကိုလူဟောင်းလို့လဲခေါ်တယ်ဘာလို့ခေါ်လဲလူဟောင်းเนาะလူဟောင်းသူတို့ကဘယ်မှာပရိသန်ခံလဲပင်လယ်နီထဲမှာဘယ်ထဲမှာလဲပင်လယ်နီထဲနတ်ပင်လယ်နီထဲမှာမလုပ်လဲပရိသန်ခံတယ်ကဲဒီအဖြစ်အပျက်ကိုကျွန်တော်တို့အားလုံးသိတယ်အဖြစ်အပျက်ကိုသွားရအောင်ဖုံးပြအောင်ကျမ ထမရောချမ်းအခန်းကြီး14အခန်းငယ်19ကနေပြီးတော့25အထိဟုတ်လားဖတ်ရအောင်ပင်လေလေ၌မြေပေါ်မှာလျှောက်သွားကြ၍ခြေသည်သူတို့လက်ရဘက်လက်ဝဲဘက်မှာကြောက်ထရန်ကဲ့သို့ရှိနေ၏ရပါပြီ19:22ထိပြီးတော့အငယ်29နေပြီးတော့မှ31ထိဣသေလအမျိုးသားတို့မူကားရေဒီသူတို့လက်ရပဲလက်ဝဲဘက်မှာကြောက်ထရန်ကဲ့သို့ရှိနေ၏
ကဲသူတို့ပင်လေဒီအဆက်မှာရောက်တော့ဖခင်ကမောရှေကိုပြောတယ်မောရှေမင်းလက်ထက်မှာပါရှိလေလန်တန်ရှိပါတယ်ကိုတော့အေးအဲ့ဒီလန်တန်ကိုပင်လေပေါ်မှာလက်ကိုဆန့်လိုက်နော်ယနေ့ထောက်တော်ဖခင်ပြတော်မူမယ်ကဲတင်ချင်းယေရှုကိုကြည်လော့အဲ့ဒါအဆလေးမှာတော့ကြည်ပင်လေပေါ်မှာလက်ကိုဆန့်ယနေ့တင်တို့တွင်ယေရှုပြောဒါလေးလိုက်ဆိုရင်ယနေ့တင်တို့တွင်ထောက်တော်ဖခင်ပြုတော်မူမည်ကဲတင်ချင်းယေရှုကိုကြည်လော့အဲ့ယေရှုကဘာယေရှုလဲလဲကဲရင်ချင်းယေရှုကြောင့်နောက်ကအဂုရုစစ်တပ်လိုက်လာလားမလိုက်လားဟုတ်လားအဂုရုစစ်တပ်ကသူတို့ပန်းနဲ့ပန်းကုတ်ဆွပေးဖို့ကြိုးဆိုဖို့လိုက်လာတာမဟုတ်ဘူးနော်ဘာလို့ဖို့လိုက်လာတာလဲတတ်ဖို့အတွက်ပါလေဖြစ်စည်းဖို့အတွက်လိုက်လာတာရှေ့မှာပင်လယ်နီးရခံနေလားမခံနေဘူးလားအဲ့ဒါမောရှေရလက်ကိုဆန့်တဲ့ခါမှာအားကြီးတဲ့အရှိတ်တွေလာပြီးတော့ပင်လယ်ရေကိုလှန်ပြန်ပြီးပင်လယ်ရေနှချမ်းခွဲသွားတယ်ပင်လယ်ဘာဖြစ်သွားလဲပင်လယ်ဘာဖြစ်သွားလဲနှချမ်းခွဲရိုက်ထဲမှာဣသေလလူမျိုးတွေဘာလို့ကြလဲဝင်သွားတယ်ပင်လယ်လက်ကိုဘာလို့သွားလဲသူတို့ကိုရေလွှမ်းသလားဟိုနောက်မှာခေါ်ပေါင်းနေရာရှိတယ်လို့အပြင်မှာမှာသူတို့ကိုရေလွှမ်းသလားရေဆိုးသလားဟယ်လိုရေလွှမ်းသလားမလွှမ်းဘူးရေဆိုးသလားအဆိုးပေါင်းရေထဲမှာနစ်သလားမနစ်ဘူးသူတို့ပင်လေအဲမြေပေါ်တဲ့ပင်လေထဲမှာရှောက်သွားလားမသွားဘူးလားဒါပေမဲ့အဲ့ဒါကိုကိုရင်သူမှပြောတယ်အဲ့ဒါဗားတယ်လေသူတို့တွေပါတီဇန်ပါတီဇန်တော်တော်နစ်ချင်တာနော်အဲ့ဒါသူတို့တွေကဗာလဲဗတ္တိဇံအဲ့ဒါဟာသူတို့တွေဗတ္တိဇံပင်လယ်နီထဲမှာဘသူအဖြစ်ဟုတ်တယ်ဘသူအဖြစ်မောရှေအဖြစ်ကဲပြောပါဘသူတွေလဲအကုတုမှာတနည်းအားဖြင့်ဗာလဲသူတို့ကလူဟာဘယ်ထဲမှာလဲဘသူအဖြစ်ပရိသတ်ခံလားမခံရဘူးလားနစ်မြုပ်ချင်းရောက်သွားလားမရောက်သွားဘူးလားရောက်တယ်နစ်မြုပ်ချင်းတော့ရောက်တဲ့ဆုံရှုံချင်းမရောက်ဘူးဘာချင်းရောက်လဲတကယ်ပဲသူတို့ပင်လေတဲ့ဝင်လားမဝင်ရဘူးလားဒါပေမဲ့အေကတုမြင်းစီတရေနဲ့စတရေတွေလိုက်ဝင်တာတော့ဘာဖြစ်သွားလဲနစ်မြုပ်တယ်နစ်မြုပ်လားမကသေးဘူးဘာဖြစ်သွားလဲဆုံရှုံချင်းရောက်သွားတယ်သူတို့ပေါ်မှာပင်လေလံပြန်ပြီးတော့ပင်လေနစ်မုန်းပြီးတော့မှဆုံရှုံချင်းရောက်လားမရောက်ဘူးလားရောက်တယ်ဣသေလလူတွေကတော့ရံသူလက်ကနေလွတ်လားမလွတ်ဘူးလားလွတ်တယ်သူတို့ရဲ့အချိုးရလက်ကဘာလဲရံသူလက်မှာလွတ်တော့သူတို့ရဲ့ပရိသတ်ပဲအဲ့ဒါသူတို့ရဲ့ဘာလဲပရိသတ်ပဲဘယ်ထဲမှာလဲပင်လယ်နီထဲမှာဘသူအပြင်လဲမောရှေအပြင်အချိုးရလက်ကဘာရလဲนี่ดำหมดพุ่นเนาะล่ะဖြတ်သွားတာပင်လယ်ထဲကနေဘာလို့သွားတာလဲဖြတ်သွားတာဒါပေမဲ့ဘလို့လူမျိုးမို့လို့ပင်လယ်ထဲကိုဝင်ဖြတ်သွားပြီးဟိုဘက်မှာအသက်ရှင်နိုင်တာလဲအသက်ရှင်နိုင်စရာအကြောင်းရှိလားတနည်းအားဖြင့်ပြောရင်ဣသေလလူဟာပင်လယ်ထဲကိုဝင်တာဘာပဲလဲအသေးပဲဘာပဲလဲအသေးပဲဟုတ်လားမဟုတ်လားပင်လယ်ထဲမှာအသေးပဲဟုတ်လားမဟုတ်ဘူးလားတပကောင်ကိုရောက်သွားတာဘာဖြစ်သွားလဲဘာဖြစ်သွားလဲတေပြီးတော့ဘာဖြစ်သွားလဲထမြောက်ခြင်းကိုရောက်တယ်တေပြီးတော့မြုပ်တာပါနော်ဘာရှင်းကိုရောက်လဲထမြောက်ခြင်းကိုဘာလုပ်လဲရောက်တယ်ဆိုတာတွေ့ရတယ်โอเคဒါနံပါတ်1เนาะစမ်းစမ်းအောင်ဥဆုံးတွေ့ရတယ်ပရိသတ်โอเคနံပါတ်2နံပါတ်2တစ်ချက်သွားရအောင်ဒီလူဟောင်းတွေကတောထဲမှာနှစ်ပေါင်းတက်ကန်ထဲမှာနှစ်ပေါင်းဘယ်လောက်လဲလဲဟဲ့လို့ပြောပါဘယ်လောက်လဲလဲ50လဲတော့သူတို့အားလုံးတောထဲမှာမဖြစ်ခဲ့ပြီလဲကြံခဲ့ပြီသိကုံပြီမှန်တယ်ခန္ဓာသက်သိကုံပြီတက်ကန်နေရာထဲမှာအဲ့တော့ခန္ဓာပြည်တည်ဟူသောဘုရားသခင်ရဲ့ဂတိတော်နဲ့ဆက်ဆိုင်သောတိုင်းပြည်ကိုအဲ့ဒီခန္ဓာရာထဲမှာလဲတုံးကမွေးခဲ့တဲ့လူသစ်ကလေးတွေပဲဘာလို့ရလဲဝင်ရမ်းဝင်ရဘူးလား40အောက်လူဟောင်းက2ယောက်ပဲယောရှုနဲ့ကလည်းပဲပါတယ်အဲ့တော့နောက်တစ်ခုပါတီဇန်ကတော့โอเคအဲ့ဒါသွားရအောင်ယောရှုမဆာအ
အခန်းကြီး3အခန်းငယ်14ရနေပြီးတော့မှ19ထိခန်းကြီးလေးအခန်းငယ်37ယောရှုမစာအပြင်မန်းနဲ့ရုပ်တရက်ကြည့်မယ်ဆိုတော့ဣသေလလူမျိုးကနှစ်ချိန်ပရိဇန်ခံတယ်လို့ပဲမဟုတ်ဘူးเนาะအေဒုံပင်လယ်မှာပင်လယ်နီမှာမောရှေအဖင့်ပရိဇန်ဖြစ်ခဲ့တဲ့သူတွေကအေဂုတုကထွက်လာတဲ့လူကောင်းတွေအခုဘယ်မှာလဲအခုကျတော့ခါနန်ပြည်ထဲကိုဝင်မဲ့ဗါလဲလူသစ်တွေခါနန်ပြည်သို့ဝင်ရန်ဣသရေလများဟုတ်တယ်နော်အဲ့တော့ဆော့ဆော့ပြောခဲ့သလိုပဲဒီလူတွေကဘာတွေလဲလူသစ်အဲ့တော့ဘယ်နေရာမှာလဲဟယ်လိုဘယ်နေရာမှာလဲယော်ဒန်မြစ်မှာဘယ်သူအပြင်ဘယ်သူဆောင်လဲယော်ရှုအဖြစ်နှွေရာသီသူတို့စပားရရာကာလနှွေမှာယော်ဒန်မြစ်ကရေကြီးတယ်နော်ဟေရီဘုံတောင်ပါမြစ်ဖြားခံတယ်ဟေရီဘုံတောင်ကဘေ9000လောက်မြင့်တယ်အဲ့ဒီဘောမှာနှင်းရှိတယ်အဲ့ဒီနှင်းကိုနေဘူးထိုးတဲ့အခါမှာနှင်းအေးပြော်ပြီးတော့ရေခဲနှင်းခဲအေးပြော်ပြီးတော့မှယော်ဒန်မြစ်ကအဲ့ဒီကနေမြဖြားခံပြီးတော့စီးဆင်းလာတယ်ရေကြီးရဲ့ຫນွေကြတော့ပုတ်ပူတာ哦เนาะဆိုတော့ကမ်းတစ်လျှောက်လုံးရှန်နေတဲ့စပားရဲ့ကာလာပဲဟိုဘက်ကမှစပားတွေစိုက်ထားတယ်ဆိုတော့ဣသေလလူကအေဂုတုအာခန္ဓာပြည်ကိုဝင်တော့မယ်သူတို့ပတိဇန်မခံရသေးဘူးဟုတ်တော့ဒီလူသစ်တွေကဘာမလုပ်ရသေးဘူးလဲအေရုံပင်လမှာခံခဲ့တဲ့ပတိဇန်သူတို့ရပါလေလေသူတို့ရဲ့ဘိုးဘေးတွေအဖိုးပါရင်ပါမယ်အဖေပါရင်ပါမယ်ကုံမီးသားတွေသူတို့ကအခုဗာလဲဂရီတော်ပြည်တဲ့ကိုဝင်မယ်အဲ့တော့သူတို့တက်ဘာလို့လဲပရိဇန်လို့တယ်တတူပဲတော့ညီကောင်မတို့ကျွန်တော်တို့ရဲ့လူဟောင်းသေးဖို့ပရိဇန်တစ်ချိန်လို့တယ်ကျွန်တော်တို့ရဲ့လူသစ်ဟာနိုင်ငံတော်ထဲမှာဝင်ဖို့အတွက်ပရိဇန်တစ်ချိန်လို့တယ်နှစ်ချင်းပြောနေတာမဟုတ်ဘူးနော်ဗာလဲပရိဇံပရိဇံတရားဒါဟာဝိညာဉ်ရေးရာဖြစ်တယ်เนาะကြည့်ကြည့်အောင်အဲ့တော့ယောရှုအဖင်သူတို့အာယေဘရဟိတ်၄ယောက်လေဝိသား၄ယောက်ကပရိညင်သစ်တာကိုထမ်းတယ်ဒီပရိညင်သစ်တာကတောထဲမှာနှစ်ပေါင်း40လဲတဲ့ခါမှာဣသေလတတ်အလဲရနေလိုက်တယ်ဣသေလတတ်က12မျိုး12တတ်ရှိတယ်
အမျိုးစနစ်မျိုးရှေ့မှာ6တန်းနောက်မှာ6တန်းအလဲကနေပြင်ညင်သစ်တာလိုက်တယ်ဘာလို့လဲဆိုတော့မိုးတယံသွားနေတာဟုတ်အဲ့တော့သွားတဲ့ထိတ်ကလူတွေကဘာကိုကြည့်ပြီးလိုက်လဲဆိုရင်မိုးတယံကြည့်ပြီးသွားတာအဲ့ဒါ6တန်းမလို့ဘူးနော်ဆိုတော့အခုပြင်ညင်သစ်တာအခုကတော့မိုးတယံမရှိတော့ဘူးမရှိတော့ယောနာမြို့ကိုတွေ့ပြီးဟိုဘက်မှာခံနေပြီးရခောမြို့ရှေ့ရှုတဲ့လမ်းအဲ့တော့ဘုရားကပြောလဲဆိုရင်အဲ့ဒီပြင်ညင်တက်တာကိုနေရာပြောင်းလိုက်တဲ့ပြင်ညင်တက်တာကိုတက်ရင်ရှေ့ဆုံးကနေသွားခိုင်းလိုက်ပြင်ညင်တက်တာဘယ်ကနေရောက်သွားပြီလဲရှေ့ဆုံးကနေရောက်သွားပြီအဲ့မှာလေဝိသား၄ယောက်ကပခုံးနဲ့ထိုင်ပြီးတော့ဘယ်လိုပြောလဲဆိုစံစာကလိုက်ဆိုပါဤလမ်းတော့တင်တော့ဒီတခါမြမလိုက်ကြသေးဒီလမ်းကဘာမလုပ်သေးဘူးလဲတခါမှမသွားသေးဘူးတဲ့၃၄မှာနော်ပြပြောရတယ်ယောရှု3:4မှာဆိုတော့အဲ့တော့လိုက်ရမယ့်လမ်းကိုသိမိအကြောင်းပြင်ရှင်တက်တာရဲ့နောက်ကနေလိုက်ပါယောရှု3:4မှာကြက်ဖတ်ကြည့်ပါဦးဒါလေတန်ချမ်းဟာပညာစကားတွေအများကြီးပြောတယ်အချင်းလူပြောအသက်ပြိုစင်ကာလပြောင်းမွေးလို့ကိုညံပြတော့လမ်းကိုလိုက်လို့ရွှင်လန်းလေစပည့်ရကိုတောက်လေရွှင်လန်းချင်းကိုပြုတ်လို့အသက်ပြိုစင်မြရရတော့မရနဲ့ပြောင်းမွေးချင်းကိုပြုတ်လို့တဲ့ကိုညံပြတော့လမ်းရှိတယ်နော်ဘာရှိလဲကိုညံပြတော့လောက်ကိုဖြစ်ချင်းရချင်းလှုပ်ချင်းကင်ချင်းတဲ့အရာကိုစံသားရှိတဲ့အရာကိုအုံနောက်တွေးခေါ်ကြံစီရှိသလားကိုပညာရှိသလားကိုရဲ့ background အတိုင်းဝိုင်းရှိသလားကိုအခွင့်အရေးရှိသလားကိုနဲ့နီးစပ်ရနီးစပ်ရရှိသလားဗာလေကိုညံပြတော့လမ်းရှိတယ်အဲ့ဒါဘုရားခီးကိုပြောတာနော်ဘုရားမှာအသက်ရှင်နေရသွားလာလုကန်လုရှားတယ်ဟာဒါပေမဲ့ဘုရားကအဲ့ဒါဟာသူ့ရဲ့အလိုတော်စေမဟုတ်ဘူးကိုညံပြတော့လမ်းဟာအလိုတော်စေမဟုတ်ဘူးဒါပေမဲ့အောက်မှာဆက်ပြောတယ်စောစောတုတ်တန်ချမ်းကနော်ကိုညံပြတော့လမ်းတို့လိုက်တော့သို့တော်လဲထာဝရဘုရားသည်ထုံမှုအလုံးစုံကိုစစ်ကြော၍တင့်ကိုတံပေးတော်မူမိကိုအောက်မေလောတဲ့ကြောက်စရာပဲနော်အောက်မေလောဒီလိုပြောထားတယ်ဆရာဟောကိုညံပြတော့လမ်းတသက်ရှိတယ်ဒါပေမဲ့ပြဿနာကလောကမှာဘုရားမသိတဲ့လူအားလုံးကဘာနဲ့ပဲသွားနေတာလဲကိုညံပြတော့လမ်းကိုပဲသွားနေကြတာဖြစ်တယ်အခုဘုရားကပြောတယ်သူတို့ကိုမင်းတို့ဒီလမ်းကိုတစ်ခါမှမလိုက်သေးဘူးတဲ့ Promise Land ဘုရားသခင်ဂရိတော်နဲ့ဆိုင်သောတိုင်းကြီးအခုအီဒီယန်နော်အင်္ဂလိပ်စကားကအီဒီယန်အများတန်းထွက်တယ်စကားအသစ်ဆန်းသစ်ဆန်းပေါ့နော်သူယူရဂျပန်နိုင်သူတို့အခုအီဒီယန်ထွက်တယ်လွန်ခဲ့တဲ့58လတနေ့ပတ်ဝန်းကျင်လောက်ကအီဒီယန်စကားမှာအသစ်မှာတစ်စုံတစ်ခုယူရဂျပန်နိုင်ရီမန်းချက်နော်သူယူရထားတဲ့ဟာတစ်စုံတစ်ခုရပြီဆိုတော့ I got a promise land လို့သုံးတယ်သူတို့နော် I got a promise land ဒီဘာလဲခရီးတော်နဲ့ဆိုင်တဲ့အရာတနည်းအားဖြင့်ယူရထားတဲ့အရာရပြီဆိုတဲ့အဓိပ္ပာယ်ပေါ့နော်သူရချင်တဲ့အရာရပြီဆိုတဲ့အဓိပ္ပာယ်ဟုတ်သုံးတယ်ဆိုလိုချင်တာကအဆုံးပန်းနိုင်မယ်အဲ့ဒီကိုရောက်ဖို့အတွက်ဖျားကဒီလူသစ်တွေကိုပြောတယ်ပြင်ញင်သစ်တာနောက်ကနေလိုက်ပါဘယ်နောက်ကနေလိုက်လဲဘယ်နောက်ကနေလိုက်လဲမိုးတိမ်နောက်ကလိုက်တာကတော်တယ်မှာမိုးတိမ်နောက်ကနေလိုက်တာကဗာလဲတော်တယ်မှာမိုးတိမ်ရရင်လိုက်ရမိုးတိမ်ရွှေ့ရင်လိုက်ရွှေ့အဲ့ဒါတော်တယ်မှာအခုမိုးတိမ်မဟုတ်တော့ဘူးဘာကိုကြည့်ဘာနောက်ကနေလိုက်ရမလဲပြင်ញင်သစ်တာပရိညင်တ္တာဆိုတာဖျားသခင်အတူရှိခြင်းဖျားသခင်ကျိန်ဝင်ခြင်းပရိညင်တ္တာရဲ့အဓိပ္ပာယ်ကဖျားသခင်ရဲ့အတူရှိခြင်းဖျားသခင်ဤကျိန်ဝင်ခြင်းအဲ့ဒီဖျားဥဆောင်တဲ့နောက်ကနေဘာလို့ခိုင်းတာလဲလိုက်ခိုင်းတာကို idea တိုင်းလိုက်ခိုင်းတာမဟုတ်ဘူးနော်ကိုညံပြတဲ့လမ်းကိုလိုက်ခိုင်းတာမဟုတ်ဘူးကိုစိတ်ဆန္ဒရှိတဲ့လမ်းကိုလိုက်ခိုင်းတာမဟုတ်ဘူးဘယ်ကိုလိုက်ခိုင်းတာလဲဖျားသခင်ရဲ့ဥဆောင်တဲ့အတိုင်းဘာလို့ခိုင်းလဲလိုက်ခိုင်းတာဖြစ်တယ်ဆိုတာတွေ့ရတယ်အဲ့ဒါလိုက်လိုက်တော့ဒီလေဝိသား၄ယောက်ပြင်ရှင်တက်တာထက်တဲ့လေဝိသား၄ယောက်ကကမ်းတစ်လျှောက်လုံးကိုရှံနေတဲ့အဲ့ဒီယော်ဒန်မြစ်ကြီးကိုနင်းလိုက်တဲ့ခါမှာယော်ဒန်မြစ်ကြီးကအေဒုံပင်လေးကနှချမ်းခွဲတာယော်ဒန်မြစ်ကြီးကတော့ပြတ်သွားတာသူကလွင်ပြင်ပေါ်သွားတာဟိုးမြင့်ညာအပေါ်ကနေစီးလာတဲ့ရေကလည်းဝေးသွားရမှာဇရတန်မြို့မှာပုံပုံကြွပြီးတော့ဗာလဲရေကတာလိုမျိုးနေနေတယ်အစီတားဖြစ်သွားတယ်မြစ်အောက်မှာစီးသွားတဲ့ရေကလည်းဟိုးအာဒံမြို့ထီအဝေးစီးသွားတယ်အဲ့မှာလွင်ပြင်ပေါ်တယ်ပေါ်တော့ဒီလွင်ပြင်ကိုဒီရာလီမျိုးတွေကဘာလို့ကြလဲ။ရောချာမြစ်ကိုကူးကြတယ်။ဒါပေမဲ့သူတို့ကူးတဲ့နေရာကတကယ်တမ်းဆိုရင်ဘာပဲလဲအဲ့ဒါ။ယော်ဒန်မြစ်ပဲ။တနည်းအားဖြင့်ပြောရင်မမြင်ရတဲ့ရေတဲကိုသူတို့ဘာလုပ်ရတာပဲလဲ။ဝင်ရတာပဲ။ဟုတ်လားမဟုတ်လား။ဖြတ်လားမဖြတ်ရဘူးလား။တနည်းအားဖြင့်သူတို့ယော်ဒန်မြစ်မှာနစ်မြုပ်ချင်ခံရတယ်။အဲ့ဒါဟာဘာလဲ။ပဋိဆံပဲ။အဲ့ဒါဘာလဲ။ပဋိဆံပဲ။နော်ပဋိဆံတွေ့ကြုံ။အဲ့တော့ယော်ဒန်မြစ်မှာနစ်မြုပ်ချင်ကိုခံတယ်။ယောရှုအားဖြင့်အကျိုးရလဒ်က
Hello. Kadi do, pigo, pigo, wenyadi. Kadi do pi, tadi apa kadi do pi? Atau dua balai, kanan, kanan pigo, wenyadi. Padisan dai ma ju ya la shi de. No? Padisan dai ma tu ye reset shi de. Tam hao ma di ne khu ko chan lo tu ya de. Ero tamit padisan twa ya. Tamit ma la chan lo a lo tin sha de padisan. U so shi ba de. Budu ye padisan le. Johan yi padisan. Nampak tahu mana? Tapi dia yang tahu. Semua tak kira macam kanji itu, kanget tiga ni, cawti. Mata itu tiga ni cawti. Kali ni lor cawnya ni ni macam lupa mata itu susah sama hati. Cenol ye unyi ya tu. Pati sama tu apa? Mata itu tiga ni caw. Tu yang alam pati ya. ที่ลูกเรียกมาเตียเราจ้าเลยที่ลูกเรียกอะมาเตียเราเด้เนาะเราจี้เอาดาวตะเคียนช่วยที่ลูกพี่เลยเนี่ยมาเตียสติอะข้างเงี้ยสติการในวิโรมาสังอาทิ Johan letter ma sa yue yaku tai ng a gongwe nai ngang go anai ng athe piu cha yi anai ng athe piu to tu do ti le lu yu win sa ya cha yi Barisan saya jangan ada paham itu tahu dia mahu tu hari dia kata Yuda tahun ini hari ini, apa hari ni? Yuda lumiu ni cuci mawe baru dah le, dia hari. Adik Yuda lumiu ni apa badari le? Yuda badawan ni, apa badawan ni le? Yuda ini Yuda badawan ni, Yuda badawan sura panai itu siapa le? Pinya dia ni itu siapa le? Erat rumah apa siapa sura baru dah le? Pinya dia ya. Jura batawan ya, apa sih yang balu orang soal? Jepu soal lah, balu orang le? Noah, To, Se, Ko, Jo. Adik ngaco ni kan tu je ni tu, tak macam ada je, no? Apa sih yang jitu lo tayang tayang lo? Aitai macam tu ni, tu ni dia no? Pinya dia mah, hobi no? So, elom yo tak macam ada account ni, tak macam ada je dekoh, balu orang le? Pu soal lah.
အဲ့တော့အပြစ်ရှိတယ်ဆိုရင်ယူဒလူကယူဒဘာသာဝင်ကယူဒတော်မှာနေတဲ့လူယူဒတယောက်ကသူအပြစ်ရှိတယ်အပြစ်ဖြေဖို့ဆိုရင်ဘယ်သွားရလဲဆိုတော့တဲတော်ကိုသွားရတာဘယ်ကိုသွားရတာလဲပရိသတ်ဆရာယောဟန်ပေါ်ထုတ်တဲ့ခက်ကဆိုတော့ဗိမာန်တော်ကိုသွားရတာပေါ့ဘယ်ကိုသွားရလဲအဲ့တော့ဗိမာန်တော်ကိုသွားရင်အပြစ်ဖြေဖို့အတွက်သူလက်ချိပလာသွားလို့မရဘူးရစ်ကောင်ယူသွားရတယ်ဘာကောင်ယူသွားရလဲသူတတ်မှတ်ထားတဲ့ရစ်ကောင်ရှိတဲ့နွားသုံးစိခိုချိုးအဲ့ဒီကနေသူ့အပြစ်နဲ့သူသူ့ခန္ဓာနဲ့သူသူ့ရဲ့အတန်းစားနဲ့သူအဲ့ဒီတတ်မှတ်ထားတဲ့ရစ်ကောင်ကိုဘာလို့သွားရလဲယူသွားရယူသွားပြီးရစ်ပရောဟိတ်စီမှာသွားအပ်သွားပြပြီးတော့ရစ်ပရောဟိတ်ကဒီရစ်ကောင်ကိုအသွေးသွန်းလောက်ပူဇော်ပေးခြင်းအားဖြင့်အပြစ်ဖြေခြင်းရစ်ကိုပြုပေးတယ်ဘသွားပြုပေးလဲရစ်ပရောဟိတ်ဘသွားပြုပေးလဲရစ်ပရောဟိတ်ကဘာကောင်အားဖြင့်ပြုပေးလဲရစ်ကောင်အားဖြင့်အပြစ်ဖြေခြင်းကိုပြုလားမပြုဘူးလားအဲ့ဒါသူတို့ရဲ့ဖောက်ပြန်ပြောင်းလဲဖြစ်စည်းလို့မရတဲ့ပညာတရားယူဒဘာသာရဲ့လောက်ရမယ်အရာဟုတ်ပြီနော်ပညာတရားရဲ့အဲဆုံးမဩဝါဒဒါပေမဲ့ယောဟန်ကအဲ့ဒီလိုလုံနေတဲ့တသက်လုံးအသွေးနဲ့ပဲလူးနေတဲ့အဲ့ဒီလိုလုံနေတဲ့လူတွေစီမှာနောင်တရကြလောကောင်းဝင်နိုင်ငံတီလူနီးပြီထော်ရဖျားကြွားတော်မူရဲ့လန်ခီကိုဖြောင့်စေကြလောလို့ဟောပြောတဲ့အခါလူတွေကထွက်သွားတယ်ဂျေရုဆလင်မြို့နဲ့ဂါလိလဲနဲ့ဂါလိလဲအိမ်နာထွက်သွားပြီးတော့ယောဟန်ထံ၌မိမိတို့အပြစ်ကိုဖော်ပြတောင်းပန်လျက်ဗတ္တိဇံကိုခံကြ၏ဟမ်လွှဲနေတယ်သူတို့လောက်တာဘာဖြစ်နေလဲလွှဲနေတယ်တကယ်ဆိုရင်ဘယ်သူစီသွားရမှာလဲယေဘရောဟိစီဘယ်သူသွားရမှာလဲဗိမာန်တော်ဘာသွားလို့ရမှာလဲယေဘုဆိုရမှာဒါပေမဲ့အခုသူတို့ဘယ်သူစီသွားလဲယောဟန်စီသွားတယ်ဘာသွားလို့လဲအပြစ်ဖော်ပြတယ်ပြီးရင်ဘာလုပ်လဲဗတ္တိဇံခံတယ်လွတ်လာ၏လူတွေကျောင်းကျဆာနှစ်ပိုင်လုံးပေးခဲ့ပြီနော်လွတ်လားပြောမယ်ဆိုရင်ဒီလူတွေဟာယူဒပြညတ်တရားအတိုင်းလုတ်သလားမလုတ်ဘူးလားပြညတ်တရားအတိုင်းလုတ်လားမလုတ်ဘူးလားမလုတ်ဘူးပြညတ်တရားအတိုင်းမလုတ်ဘူးဟုတ်တယ်နော်မလုတ်ဘူးဒါပေမဲ့သူတို့အပြစ်လွတ်လားယေရှုကဒါကိုကောင်းကောင်းလေးသိတဲ့အခါမှာဗတ္တိဇံဆရာယောဟန်လက်ထက်မှစ၍ယခုတိုင်အောင်လူတို့သည်ကောင်းကင်နိုင်ငံကိုအနိုင်အထက်ပြုကြ၏မဟုတ်ပရမပြုတယ်အနိုင်တဲ့ဘာလို့လဲအနိုင်တဲ့ပြုတယ်ဆိုတာတရားအတိုင်းလောက်တာလားတရားအတိုင်းမလောက်တာလားအနိုင်တဲ့ပြုတယ်ဆိုတာတရားအတိုင်းလောက်တာလားတရားအတိုင်းမလောက်တာလားတရားအတိုင်းမလောက်ဘဲနဲ့နော်ပြက်လန်းနေလောက်တာလေဟုတ်မလားအနိုင်တဲ့ပြုဆိုအနိုင်ကျင့်တာဗျာဟုတ်တယ်နော်တရားအတိုင်းမလောက်ဘူးဒါပေမဲ့ဆက်ပြောတယ်ယေရှုကထို့သောအနိုင်တဲ့ပြုသောသူတို့သည်လည်းကောင်းကင်နိုင်ငံကိုလူယူဝင်စားရကြဤဆိုတော့တို့အပြစ်လွတ်လားလွတ်တယ်တို့အပြစ်လွတ်လားလွတ်တယ်နိုင်ငံတော်ဝင်ခွင့်ရလားမရဘူးလားဘာအဖြစ်လဲယောဟန်ဤဗတ္တိဇံအဖြစ်တချို့ဆက်ပြောတယ်ယေရှုကအောက်မှာခလဲဆိုတာလေးကဗတ္တိဇံဆရာယောဟန်မရောက်မီတိုင်အောင်ပညာတိကျမ်းအနာဂတ်တိကျမ်းတို့သည်ဆုံးမဩဝါဒပေးကြ၏ပညာတိကျမ်းကလူကိုအုပ်ဆိုးတာမဟုတ်ဆိုးဘူးလားအခွင့်အာဏာရှိတာမရှိဘူးလားယေရှုပြောတယ်ဘယ်ထိတယ်လဲပါရိဇန်ဆရာယောဟန်မရောက်မီတိုင်အောင်ဒါဆိုပါရိဇန်ဆရာယောဟန်ရောက်လာတော့ပညာတိကျမ်းနာဂတိကျမ်းဘာမလုပ်တော့ဘူးလဲလူကောအုပ်ဆိုးခွင့်မရှိတော့တကယ်မရှိတော့ဘူးလေအဲ့ဒီပညာတရားထဲမှာနှင်းမွနေတဲ့လူကိုယောဟန်ကဘာလုပ်လိုက်လဲဆွဲထုတ်လိုက်တယ်ဆွဲပြီးပင်ထဲမှာနှင်းလိုက်လေရေထဲမှာတကယ်အဲ့ဒါတော့ရေနှင်းချင်းပေးတာနော်တကယ်နှင်းချင်းပေးတာအဲ့ဒါယေရှုပြောတယ်သူတို့ဘာဖြစ်တယ်လဲနိုင်ငံတော်ဘာလုပ်တယ်လဲလေလူယူဝင်စားခွင့်ရလားမရဘူးလားရတယ်ဒါဆိုသူတို့ပြစ်လို့လားမလို့ဘူးလားနေတော့ဝင်ခွင့်ရလားမရဘူးလားဟာလေလုယာယေရှုတရားရှေ့ရနေသွားတယ်ယေရှုတရားအရှင်ရဲ့ရှေ့ရနေပြီးတော့မှရှေ့ပြေးလာတဲ့သူကယေရှုတရားအရေးကိုပြလားမပြဘူးလားဒါပေမဲ့တခုတော့ရှိတယ်သူတို့ကယူတာလူတွေပဲပါလူတွေပဲလေယူတာလူပဲတခြားလူတွေမပါဘူးအဲ့တော့ဒါကသမတ္တမှာတွေ့ရတဲ့ဗတ္တိဇံဘသူတွေလဲဆိုရင်ယူတာဘာသာဝင်များဘသူတွေလဲယူဒာဘာသာဝင်ယူဒာလူများသူတို့ကတော့ဘယ်နေရာမှာလဲယော်ဟုတ်တယ်ယော်ဒန်မြစ်မှာယော်ဒန်မြစ်ကိုဣသေလလူတွေဟိုဓမ္မဟောင်းအလုံးမဟုတ်ဘူးယော်ဒန်မြစ်ရဲ့ရေထဲမှာယော်ဒန်မြစ်ဘယ်ထဲမှာလဲရေထဲမှာတကယ်နှင်းမြုပ်လားမနှင်းမြုပ်ဘူးလားရေထဲ၌တကယ်နှင်းမြုပ်တယ်ဘသူအဖြစ်ဟယ်လိုဘုရားဖြင့်ဗတ္တိဇံဆရာအ
约翰阿片，伊拉伊尼拉，约翰阿片，给，把酒压了压了。把酒压了压了嘞。平日的压也是烟木呢，别点钱呢，我讲你六比六，啊别六千，啊看我压了没压啦？压嘞，喏，啊别六千压。慢嘞，今天客人多少遍没看有你的喽，有啥你的喽，吃慢你的喽，你吃慢个啦，把你上个啊别六点说了，慢啦慢啦，慢嘞，别多慢啦来说，约翰。来太对，把路打来慢呐、啊，又来这这慢呐、啊。他想不路来，只能奶奶都表来慢的吧？喏，奶奶阿妈呐，我表来慢了。没有不拉先看，撇开了你个毛那嘛的。等下在森林里上岸的嘛，看个来巴里山里，爸妈没对边的，赶紧进来没对边的。他拉在来市场门口边，看个来巴里山里，悠悠的表妹，喜欢巴里山没事的，把巴里山来，喜欢巴里山没事，把门把娘门把门了屋来，没对屋。好啦，喏，那多少面面看有啦个，那多少面面用几下来看啦，啊别谁来喽，来看啦来么看用啦，哎啦，咱们老婆今朝是来变比较美呀嘞，是啊是啊，这么大的卡片，你变你真变白毛呢，可说说变你 BB， 六阿米阿姨嘞，六阿爷老你真白毛，是啊是啊，老当时比了嘛，哎嘛，喏，讲喽，哦，第二个阿姐老说了，面没话了没有，哦哦呢，抢来抢来嘛，没有嘛，哎，啊变白毛说，好吧，这路来你说说 BB 嘛了说 ，BB 的是啊嘞，他们变白毛呢，别说刚没说的路嘞。刚讲的，你那刚是被那别的讲的了，都听了。但是说的还没得到，谁讲的吧？是吧？都二十八套了，给给来来来来喽！有的来，有的来，可以了，打扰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 ，那么叫你去拜拜，奶奶来，你别来就去了。兵马将跑来了，不说 ，OK OK， 压一下，压一下，别好乱来了，都没有。不露天了，说的，你真看那个把谁的露天了嘞？啊，别谁来喽？天哪，永远不离咱了，好吧嘞？这妈的，进来一年里家爆了花，喏，哎，都进来一年嘛，输了，就那里，就那浪迹，就那电脑里嘛，喏，这种面哎，都进啊！你先看到嘛，把都进来收回来。大呀你，大呀你，啊，别面哥，谁叫到你是咯？啊，我看那路了，过地面完了嘞，都别谁的来了，都完了嘞，天哪，都进来爆了呀！好啦，别让你不知道，要不了啦呗。家庭收获的钱来，哎哪边收的？哎，主要是他来他妈的，哎的钱来喏，哎六七零没听哪边叫的哪了？收了毛不打，喏，打马用的也看有钱，别的毛不要啊，来他妈的，慢慢的，有啥把大问，有啥路的，要他们接的嘛，不都阿片？巴里山是要阿片，巴里山看开了，你先看开了嘛，看开有啦，谁修表的都六八六八的嘞，阿片六块一八的，哪个六八六八的？问啥问呀？个嘛，他没买，小汉刚撇多阿皮了，得多阿皮了。哎，你小汉这边的也不都是要来嘞？所以，也就是要来。小汉这边的不都是要来嘞？白钱嘛要来嘞？刚撇的钱嘛要来？小汉把撇的钱嘛要来嘞？小汉刚撇嘛不都是要来嘞？嗯，等也就是要铺的，等刚撇铺路嘞。对。真的也把嘞，年一年对的，真的也咋地的，真的也身上最苦那一幕的，真的也年里年年年偏年娃，好啦，年岁年龄莫要阿喽，恐龙地铁的嘛哩，是卡表演六千阿达，哎呦，咱们比较贵吧，比如看到买老多来的来啦，比如好嘛的又要啦，拉牛哩，是咯，阿拉高标铺路嘞，高阿拉看到高吧，高阿高高偏你嘞，啥地不给地，啥地呢得，行。看到狗耍狗了，不都刚骗不嘞 ？Hello， 不都刚骗不嘞？看到狗没骗不？他讲我约翰把骗啥嘞？讲啥狗？这边是用那个什么？骗啊！约翰，我哎，白白实实，爷爷实实，刚骗比得看了，这家里呢得看嘞？呀啦呗，好了嘛不啦？得今天先这样骗了，找人嘛是的。他们约翰个刚骗多了，而且嘛这边多的呀，约翰这边的呀，耶稣是个笑啦嘞，哎哩嘛傻逼，巴蒂山，这那路对，什么到巴蒂山？提巴里山新内容啦，避开避啦。啊，我讲侬来哪个来巴里山，都没话新内容啦，避开避啦。避开避，把避开避嘞，避开避。啊，讲侬路对，什么的巴里山啊，多要那边哩。卢卡三内六十五阿塞，
ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး12အခန်းငယ်49 50ငါတို့ဤဗတ္တိဇံငါတို့အတွက်ငါတို့ဤဗတ္တိဇံလုကာခရစ်ဝင်ကျမ်းခန်းကြီး12အခန်းငယ်49 50ဖတ်ကြည့်အောင်ဗျာမြေပေါ်၌မိတော်စေခြင်းကငါလာသည်ထုံမီမညိမီတန်အောင်ငါ၏အလိုမပြည့်စုံဗတ္တိဇံတစ်ခုကိုလည်းငါခံစရာရှိ၏ထိုဗတ္တိဇံငါသည်အလုံးညီငွေသောစိတ်ရှိ၏ရပြီလေမြေပေါ်မှာဘာလောင်ဖို့လဲမီးလောင်ဖို့ဘာလုပ်တယ်လဲလေယေရှုလာတယ်လို့ပြောလားမပြောဘူးလားမြေပေါ်မှာဘာလောင်ဖို့မီးလောင်ဖို့လာတယ်အဲ့ဒီမီးမညိမီတိုင်အောင်အဲ့ဒီမီးမထုံးချင်းစမလျှော့မချင်းငါဘာဖြစ်လဲငါရလို့မပြည့်စုံဗတ္တိဇံတစ်ခုကိုလည်းငါခံစရာရှိရှိဆိုခံပြီးလားမခံသေးဘူးလားဗတ္တိဇံတစ်ခုကိုလည်းငါခံစရာလိုသေးဤအဲ့လိုပြောတာလေဟုတ်လားမဟုတ်ဘူးလားဒါဆိုရင်ဗတ္တိဇံခံပြီးပြီလားမခံသေးဘူးမခံသေးတဲ့ပုံပြောလားမပြောဘူးလားထိုဗတ္တိဇံမခံမီတိုင်အောင်ငါသည်အလုံးညီငွေသောစိတ်ရှိဤဒါဆိုယေရှုအဲ့ဒီအချိန်ပြောနေတဲ့ခါမှာဗတ္တိဇံခံပြီလားသူပြောတဲ့ဗတ္တိဇံခံပြီလားအဲ့ဒီမှာပရိဇန်ပေါ်လာပြီအဲ့တော့မှလည်းရှိတယ်ပရိဇန်ပုံနဲ့ဒီနှစ်ချင်းဖြစ်ရတယ်နော်ဒါပေမဲ့အဲ့ဒါလုံးဝအမှားမဟုတ်ဘူးဖြစ်နေတယ်တကယ်တမ်းယေရှုဟာရေထဲမှာပရိဇန်ယောဟန်လက်ထဲမှာဘာလို့ပြီးပြီလဲခံပြီးပြီဒါကသူကဗတ္တိဇံတစ်ခုခံเสียရှိတယ်ဗတ္တိဇံတစ်ခုခံเสียလိုအပ်သည်ဘာနဲ့တွဲပြီးပြောလဲဆိုတော့မီးနဲ့တွဲပြီးပြောတယ်ဘာလို့လဲလဲမီရှိုးရန်ရှိသည်ဟုတ်လားမဟုတ်လားသူဆိုရင်ယေရှုကတကယ်ပရိဇန်ခံပြီးလားမခံပြီးလားသုံးလုကာ3:21 လုကာ3:21 ကြည့်အောင်ခန်းကြီးတော့ခန်းငယ်3:21အခုကျွန်တော်ဖတ်သွားတာကအခန်းကြီး7 Okay တွေ့ရင်လုကာ3ဆူတောင်းစဉ်ဒါဆိုရင်လုကာ3:21မှာယေရှုကပရိဇန်ခံပြီးပြီလားခံပြီးပြီလားဘုသူလက်ထဲမှာပရိဇန်ခံပြီးပြီလဲစောစောကျွန်တော်လေ့လာခဲ့တဲ့ယူဒလူတွေခံတဲ့ယောဟန်လက်ထဲမှာရေထဲမှာဘာလို့ပြီးပြီလဲပရိဇန်ခံပြီးလားမခံပြီးလားခံပြီးပြီအခုဒါပေမဲ့ဒီမှာ7မှာသူပြောနေတယ်ဘာလို့မှန်တယ်လဲပရိဇန်တစ်ခုခံစရာရှိတယ်လို့ပြောလားမပြောဘူးလားဒါဆိုဒီပရိဇန်ကဘာလဲဒါကရေ၌ပရိဇန်ဒီ3ကရေ၌ဗတ္တိဇံတနည်းအားဖြင့်ဘသူလက်အားဖြင့်လဲယောဟန်လက်အားဖြင့်ယူဒလူမျိုးတွေခံတဲ့ဗတ္တိဇံဒါပေမဲ့အခုဒီမှာပြောနေတယ်လုကာ7မှာဘာဖြစ်လဲမြေပေါ်မှာမီးရှို့ဖို့အတွက်ငါလာမယ်မီးမညစ်မီတိုင်အောင်ငါကြီးလုံးမပြည့်စုံဗတ္တိဇံတစ်ခုကိုလည်းငါခံစရာရှိတယ်ထိုဗတ္တိဇံမခံမီတိုင်အောင်ငါသည်အလုံးညီငွေတဲ့စိတ်ရှိတယ်ဆိုတော့ဒီဗတ္တိဇံကဘာလဲအဲ့ဒီပရိဇန်မခံမချင်းသူညင်းဝေးတယ်ဒီပရိဇန်ခံပြီးမှသူအမှုပြီးမယ်အာမင်အာမင်ဒီပရိဇန်ခံပြီးမှသူအလုံးပြည့်စုံမယ်ပြီးမယ်ဆိုတဲ့အဓိပ္ပာယ်အဲ့ဒီပရိဇန်ဟာငါတို့အတွက်ပရိဇန်ပဲအဲ့ဒီပရိဇန်ကဘာမှလဲကျွန်တော်ပြောပြီနော်စောစောတုန်းကအဲ့
是的，好了，来三个地方，来来来来来干洗的，你是对你干洗的，干来往哪里？在哪里？啊，都买点嘛嘞？不买点嘛，往哪里？在哪里？在哪里？有没？不散，来生，杀月，你是对你干表弟？不散，一个苦爹妈，你表弟？在他列，是一，多不啦 ？Hello， 多不啦？不散。来信三月日子应该阿龙西的名字不算一天一天来太他里是一头你没有那么你没有了哭了吗是那么是有了没有啥度了包山度了但没有哭了吗是嘞他哭了吗是那么是有了哎你哭了是嘞你还没有那么是有了 Hello 多不啦多不啦 OK 那我都以巴迪山哈耶稣的都看没说的巴迪山没可能都偶然啥不然啥看机胜利看你石头对吧看哪里看哪里呢 sorry 看哪里阿龙对啊对谁进来哪里啊阿龙讲啥对谁进来看哪个路的哦这个胜利看你石头，哎，你六加三的哈，然后六加三的哈，这个三的，哎呀，石头，给第二道，张木嘎，修达六撇色，黑了大六撇色，张撇色，六六撇色，阿罗西的面的，为你咯，这把的阿片，这个太太多，把你三个。看家意，阿罗西的名字，这谁的为人地太多嘞？道家意，对啦，说说就能表给嘞，有嘛表给嘞？不上一天一天嘛，巴里西嘞，阿龙西嘞，不上一天一天嘛，阿龙西啦，不上西啦，来生西啦，三月西啦，干西啦，乔木噶，尤达六皮色，黑了大六皮色，江皮色。路路撇色，阿都是的名字，为人到为人的阿片，不读阿片，不读阿片，伊在那路行里，哎个啊，哎东边来的嘛，不读阿片，伊在那路的在小南面，他嘛不读阿片，有那八大湾的小南面，谁来嘛不读阿片，阿姑阿都来说阿都。是的名字，都为人的阿片，不读阿片，不读阿片。现在嘛，你穿下看咩个白的鞋呢？穿那个白的鞋，读啦？不读不读啦？你要读啦？你他妈的说话阿凡达，说话阿拉山啦？就古干啦，那说话好说话，说话吧嘞，到位干的嘛，那说话不甜嘛，那说话吧嘞，一碰的嘛，好着呢，你也读了，巴里山路那对面的背的是也读了，哎啦，现在嘛，你的你去，阿古巴里山表你的，俺都是对面的文人，都文人的阿片，那叫乌鳖蛇是也说了，不马路表演，木拉是也表了，乌鳖蛇说了，那那对面是搞木拉。那点那些，哎罗，为人道噶，乌别些些别的，哈利路亚，为人道噶，各样来乌些下呗，乌别些些，哎罗，哎里为人的为人的阿片来说吧，得高低太多，哈，你阿来不能阿来嘞，但你阿来呗，俺都是怎么阿不能阿来嘞，哎你阿不嘛嘞，得高低太 ，one body with one spirit。为人的为人的阿片 ，in the one body， 为国看哪，得国地，太那个，来说吧，得国地太多，你没有钱哦，但你阿片不离山哦，看差异，得国地太不离山，看哪么看乌啦，阿里国阿白国嘞 ，Hello， 阿里得国嘞 ，one body， 对得国嘞阿白国嘞，不都要国嘞？
အဲ့ဒီလုကာစာနဲ့49 50မှာပြောနေတဲ့ခရစ်တော်ကဗတ္တိဇံဆိုတာဘာကိုပြောတာလဲဆိုရင်လဝကားတိုင်းပေါ်မှာသူဘာလို့ရမှာလဲအသေးခံကိုခန္ဓာသေးလားမသေးဘူးလားဟေးကားတိုင်းမှာယေရှုရဲ့ကိုခန္ဓာတင်တက်လားမတက်ဘူးလားကိုခန္ဓာသေးလားမသေးဘူးလားအဲ့ဒီတကိုဒီအထဲတဲကိုငါတို့ဟာနစ်မြုပ်ခြင်းခံရတယ်တကိုဒီထဲတဲကိုဘာလို့ရလဲကဲတန်းစီပြီးတော့ကြည့်အောင်ယောမ6466ယောမဩရစာခန်းကြီး6ခန်းငယ်4ယောမဩရစာခန်းကြီး6အခန်းငယ်6ကောလောသဲဩရစာခန်းကြီး2အခန်းငယ်12 13အရိပရိစာရှမစာခန်းကြီး6ခန်းငယ်4 4နဲ့6 sorry 3ကနေစပတ်ပြန်ပြပို့ရှင်းတယ်เนาะရှမစာခန်းကြီး6ခန်းငယ်3 4ပေါ့เนาะ2ပိုက်ဟိုက66ခန်းကြီး6ခန်းငယ်6 okay ရှမဩရာစာတွေ့ပါသလားအခန်းကြီး6ခန်းငယ်3နဲ့4 1 2 3ယေရှုခရစ်၌ဗတ္တိဇံကိုခံတော်သူရှိသမျှတို့သည်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံကြသည်ဟုသင်တို့မသိသလားထို့ကြောင့်အသေးခံတော်မူခြင်း၌နစ်မြုပ်ခြင်းကိုခံသောအားဖြင့်ထိုသခင်နှင့်အတူသင်ချိုခြင်းကိုခံကြ၏ဟာလေလုယာယေရှုခရစ်လောကကတိုင်ပေါ်မှာအသေးခံတဲ့အခါမှာငါတို့ဟာအဲ့ဒီခရစ်တော်ရဲ့ကိုယ်ထဲမှာမဟုတ်တယ်လေလေပါတီဇန်ခံတယ်တဲ့ဘာလို့လဲလဲကျွန်တော်ပြောခဲ့ပြီပါတီဇန်အနေတွေပဲစကလုံးတွေပဲဟယ်လိုဒီမှာစကလုံးတွေပဲပါတီဇန်တွေပဲပါလေနစ်မြုပ်ချင်းလဝါကတိုင်းမှာမှာယေရှုကကိုခန္ဓာတော်သိလားမသိဘူးလားအဲ့ဒီယေရှုရဲ့ကိုခန္ဓာတော်အသေးခံတော်မူခြင်းတဲမှာငါတို့ရှိသမျှဒီဘာဖြစ်သွားလဲနစ်မြုပ်ချင်းခံလားမခံရဘူးလားနေရာဘယ်နဲ့နေရာလဲလေဘသူကပေးလဲအဲ့ပါတီဇန်ကိုဝိညာဉ်တော်ကပေးဟာလေလုယာဝိညာဉ်တော်ကပေးတယ်အာမင်အဲ့တော့ခရစ်တော်နဲ့တူသေးလားမသေးဘူးလားပါတီဇန်ဆိုခရစ်တော်နဲ့တူဘာလို့တာလဲသေးတယ်ကဲ66ဖတ်ရအောင်ငယ်ချမ်းကြီး6ငယ်6ထိုမတပါငါတို့ဤလူဟောင်းသည်ထိုသခင်နှင့်တူလဝါကတိုင်မှာအသေးသက်ချင်းကိုခံပြီဟုငါတို့သိကြ၏ငါတို့ဤဘာသိလဲဟယ်လိုငါတို့ဤဘာသိလဲအကူတူကထွက်လာတဲ့လူဟောင်းတွေဟာအေဒုံပင်လေတဲမှာဘာလို့ရလဲပါရိဇန်ခံရတယ်အေဒုံမင်းကဘာလို့ရလဲတောထဲမှာလဲပြီးမွေးခဲ့တဲ့လူသစ်တွေဟာလဲဘယ်ထဲမှာပါရိဇန်ခံရလဲယော်ဒန်မြစ်ထဲမှာခံလားမခံရဘူးလားအခုပြောပြီငါတို့ရဲ့ဘာဟာလဲလူဟောင်းဟာထိုသခင်နဲ့အတူဘာလို့လဲလဝါကရိုင်မှာအသေးတတ်ချင်းကိုခံပြီးဟုငါတို့သိကြကားရိုင်မှာသေးလားမသေးဘူးလားလူဟောင်းသေးတယ်ဘာသေးလဲကားရမှာပါသေးလဲလူဟောင်းပါလို့လဲသေတယ်အဲ့သေတဲ့လူဟောင်းကဘာဖြစ်လဲကဲဆက်သွားရအောင်ခေါ်လို့တဲ့ဟောရစာခန်းကြီး2ခန်းငယ်12 13ကလာအဖီကောဖိလိတိဖိလိပ္ပိရဲ့နောက်မှာခန်းကြီး2ခန်းငယ်12 13နံပါတ်1တချို့ချင်းအဲ့ဒါနံပါတ်1 okay ကဲအားလုံးတွေ့စေချင်တယ်ကောလောသဲဩရာစာအခန်းကြီး2အခန်းငယ်12 13တွေ့ပါသလားနောက်ကလူတွေကညီကောင်မတော်တွေရော1 2 3ဗတ္တိဇံအဖြစ်ဗတ္တိဇံဒီမှာကြည့်စကလုံးတွေပဲဗာလဲဗျဟယ်လိုစကလုံးတွေပဲဗာလဲဗျနေမြုပ်မြုပ်နှံခြင်းအဖြစ်ထိုသခင်နဲ့အတူတင်းချိုခြင်းကိုခံကြ၏ကားတိုင်းမှာခရစ်တော်သိခံလားမခံဘူးလားဟယ်လိုကားတိုင်းမှာခရစ်တော်သိခံလားမခံဘူးလားခံတဲ့ခါမှာအဲ့ဒီကိုယ်ထဲမှာခရစ်တော်ရဲ့ကိုယ်ထဲမှာအเจ้าမူကအเจ้าမူကဟေးဆောစောလေးအเจ้าမူကဘာလူဖြစ်စေယူဒာလူဖြစ်စေဟေလသားလူဖြစ်စေဂျွန်ဖြစ်စေလူလူဖြစ်စေ
ကရင်ဖြစ်စေချင်းဖြစ်စေကချင်းဖြစ်စေဗမာဖြစ်စေရခိုင်ဖြစ်စေအေးဟုတ်ပြီနေပါလီကောရခါဖြစ်စေနောက်ပါတန်သေးလဲဗမာတော့မထည့်ကောင်းမထင်နဲ့ကွာနော်လကကာလကနောက်လာပါနော်โอเคဗာလဲဗမာဖြစ်စေလိုက်ဆိုပါငါတို့ရှိသမျှသည်တဝိညာဉ်တည်းအားဖြင့်တကိုယ်ဒီထဲသောကိုတကိုယ်ရဲ့ထဲကိုဘာလုပ်လဲဗာဒီဇံကိုခံကြမြောက်နှံချင်းကိုခံကြဤအဲ့ဒါကြောင့်ဆက်ပြောတယ်ဒီမှာဘာပြောလဲအကြဗာဒီဇံအားဖြင့်ထောသခင်နဲ့အတူသင်းကြိုချင်းကိုခံကြဤဗာဒီဇံဒီတော့နှစ်မြောက်မြောက်နှံချင်းအားဖြင့်ထောသခင်နဲ့အတူဘာလုပ်လဲသင်းကြိုတယ်ဆိုတာဘာလုပ်လိုက်တာလဲသင်းကြိုတယ်ဆိုတာပေါ်လာလားမြောက်တာလားမြောက်လာလေမြောက်လာလားမြောက်လိုက်ဘူးလားအဲ့ဒါပါရိဇန်ပဲအဲ့ဒါဗာလေယေရှုပြောတယ်အဲ့ဒီပါရိဇန်တခုကိုငါခံစရာရှိတယ်တကယ်တော့သူ့အတွက်ပါရိဇန်မဟုတ်ဘူးဘသူတွေပါရိဇန်လဲကျွန်ုပ်အတွက်ပါရိဇန်ဟာလေလုယာဟာလေလုယာဒီအရာကိုမက်ထရစ်ကသဘောပေါက်ရင်သူဟာယေရှုရဲ့ခန္ဓာထဲမှာသူပါရိဇန်ဖြစ်သွားတယ်ဒီအရာကိုအာစီရိုမန်ကက်သိုလစ်ကသဘောပေါက်ရင်ယေရှုရဲ့ခန္ဓာကိုယ်ထဲမှာပါရိဇန်ဖြစ်သွားတယ်ဒါပေမဲ့သူ့ရဲ့ denomination ရတော့ဂိုင်းကနာရတော့ तू ကဘာလို့ရမှာလဲရေဖြန်းရမှာမက်ထရစ်ကလည်းသူ့ရဲ့ denomination ဂိုင်းကနာရတော့ဘာလို့ရမှာလဲခေါင်းပေါ်မှာရေလောင်းရမှာဟုတ်တော့နော်ဒီအရာကိုအင်္ဂလိပ်ကအသင်းတော်ဝင်တယောက်ကသဘောပေါက်ရင် तू ဟာဝိညာဉ်ရမှာယေရှု၌ဘာဖြစ်သွားပြီလဲပါရိဇန်ဖြစ်သွားပြီဒါပေမဲ့သူ့ရဲ့ဂိုင်းကနာရတော့ तू ပါရိဇန်ခံရင်ဘာလို့ရမှာလဲခေါင်းမှာရေလောင်းရမှာသဘောပေါက်လားမသိသဘောပေါက်လားဒီရောက် salvation army အတင်းဝင်တယောက်ကသဘောပေါက်ဝင် तू आर crypto night ဘာဖြစ်သွားပြီလဲဗတိဇန်ဖြစ်သွားပြီဒါပေမဲ့သူ့ရဲ့ဂိုင်းကနာရရတော့ तू आर ဗတိဇန်ဆိုရင်ပုပ္ပရှင်မှာအာမိုးထားတဲ့အလံအောက်ကနေဘာလောက်ရမှာလဲဖြတ်လျှောက်ရမှာပဲအဲ့သူ့ရဲ့ဗတိဇန်အဲ့ဒါကဂိုင်းကနာရဲ့ပုံစံဝိညာဉ်ရေးရမှာစစ်မှန်တဲ့ဗတိဇန်ကဘသူ night လဲ crypto night အာမင်အာမင်ယေရှုရဲ့ခန္ဓာကိုယ်ထဲမှာငါတို့ပရိသတ်ဖြစ်သွားလားမဖြစ်သွားဘူးလားအဲ့ဒါကိုသဘောပေါက်လာတဲ့အခါဒါကိုရှင်းလင်းလာတဲ့အခါအိုးမောင်မသူတင်သည်ယေရှုခရစ်တော်ဖျောက်ခဲ့တယ်မှာရှင်းနေရှင်းနေယုံကြည်လက်ခံပါသလားယုံကြည်ပါတယ်အဲ့ဒါလည်းလူယုံလူစင်ရမေးရတာဘာမယုံရင်ပဲခံမလဲသူကမဟုတ်ဘူးလားတခါတခါကြလဲအဲ့ဒါဒုက္ခရောက်တယ်သလားကျွန်တော်မုံရွာနယ်ကလေရည်စရာနဲ့ပြောဦးမယ်မုံရွာနယ်ကစကားပြောင်းပြန်ပြောတတ်တယ်မုံရွာနယ်ကလေကဲဒီဥစ္စာနော်ဒီဥစ္စာဘယ်လောက်ပေးခဲ့ရလဲတကြက်ဟေးဈေးတန်လိုက်တာဆိုရင်ဒီဥစ္စာတက်တာရလားဈေးကြီးရလားတန်တယ်ဆိုတာတန်ဈေးတန်တယ်ဆိုရင်ဗာလဲတက်တာလားဟုတ်လားမဟုတ်ဘူးလားဒါပေမဲ့ဘုံရွာသားတွေကဈေးတန်တယ်ဆိုတာဈေးကြီးတာကိုပြောတာတို့ကဈေးတန်ဟာအနေနဲ့ရေဈေးတန်လိုက်တာဆိုတာဈေးကြီးတာနော်တန်မိုးရှိတာဗောသဘောကတော့အဲ့လိုမျိုးအဲ့တော့ तू ကဟေးမြော့ဒါစားမလားစားမှာပေါ့လို့မပြောဘူးမစားပဲလားရှိအဲ့လိုပြောတယ် तू ကစားမှာပေါ့လို့မပြောဘူးမစားပဲလားရှိဆိုတာဗာလဲစားပြီးသားဘောသဘောတော့စားမယ်ဘောเนาะအဲ့လိုမျိုးဥဟန်ဆိုးဆိုတော့ဟိုးရွာเนาะကြောက်စစ်တဲ့ရွာဥဟန်ဆိုးဆိုတဲ့ပုံကိုကြီးကပြောင်းလဲရောပမာစစ်ဘောတော့ပါလားเนาะပြောင်းလဲတော့မုံရွာရဲ့ချင်းတွင်းမြေထဲမှာနှစ်ချင်းခန့်တယ်ဘာနှစ်ချင်းအဲ့ဟိုဟာဆိုဟိုးဝါကြီးเนาะကျွန်တော်တို့တော့နဆလာဝါတယ်တော့ထွန်တော်မောင်မောင်ကြီးတကယ်တောင်းတော်ရောဝါကြီးเนาะဝိတ်ရှိတာဘောเนาะတော့တော်လဲတော်သားကြီးအဲ့တော့နှစ်ချင်းခန့်တော့ချင်းတွင်းမြေထဲမှာအာရေကနည်းနည်းလေးရင်ဆိုးလောက်ဖြစ်နေတယ်အဲ့ဒါမှအဆင်ပြေတာပေါ့နှစ်ချင်းပေးတယ်ကျွန်တော်ဆရာတသေးလေးအချိန်မှာနော်ကျွန်တော်ဆရာအဲ့ဒါနဲ့ကျွန်တော်ဘေးနားမှာကျွန်တော်နှစ်နှစ်ခွဲလောက်သာသနာပြုတာဟုတ်အဲ့မှာရှေ့အိမ်တော်လောက်ပြောင်းလဲဆိုတော့အဲ့ဒါနဲ့ဘေးနားနေကျွန်တော်ရက်ပေးတာပေါ့ရက်ပေးတော့ဆရာမေးပြီဥဝန်ဆိုးတင်းတီသခင်ရှိခရောပြောင်းပြီးကတ်ချပိုင်ရှင်နဲ့ရှင်သူပြေယုံကြည်လက်ခံပါလားဆိုအော်ဆရာလဲမယုံပဲလားရှိဟာတော်ပါလေဗျာအပွင့်လည်းပြောတာပေါ့သူကတော့နော်မြုံလည်းပါရှိဆိုရန်ကုန်သားကျွန်တော်ဆရာနားမလဲဘူးကွာသူကမြုံလည်းပါရှိဆိုနားမလဲဟဲ့ဟိုရောက်ဘာပြောတာလဲကျွန်တော်လှမ်းမိတယ်ဆရာအားရုံတယ်လို့ပြောတာနင့်နင့်ဆိုတော့နင့်ပါလေဟာဟေးအဲ့တော့အတိတ်ပဲကနော်ဒါတမျိုးပဲဟလားတလိုက်ပါဟာရည်စရာပြောတာပါအတိတ်ပဲကနော်ဦးအောင်ဆိုတင်ဒီသခင်ရှိခိုးတော်ဖျောက်မိမိကတည်းကပါရှင်နဲ့ရှင်မယုံကြည်ပါသလားယုံကြည်ပါတယ်လို့ဝန်ခံခြင်းရကျွန်တော်ဒီခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာဘာလို့သွားပြီလဲနစ်မြုပ်သွားပြီဒါကြောင့်မလို့တင်းအောင်ဆရာကရေထဲမှာသူ့ကိုဘာလို့လိုက်တာလဲနစ်လိုက်တာအတိတ်ပဲကခရစ်တော်နဲ့အတူဒါကိုပြောတာလေအဲ့ဒါနော်လက်ဆိုပါအကြောင်းမူကား
ဘတိဆန်အားဖြင့်ငါတို့သည်ထိုသခင်နှင့်အတူတင်းချိုခြင်းကိုခံကြ၏ထော်လိုက်တာလားမြုပ်လိုက်တာလားမြုပ်လိုက်တာအဲ့ဒါကိုရေထဲမှာပုံဆောင်ချက်ပေးတာဘာပေးတာလဲရှည်တဲ့ကပုံဆောင်ချက်ကအဓိကကြလားနှုတ်ကပတော်အဓိကကြလားရေထဲမှာနှစ်တာအရင်လားမလားနှုတ်ကပတော်အရင်လားမလားအဲကျွန်တော်တို့ကဖြောင်းမြန်အသက်၁၄နှစ်ပြည့်လို့နှချင်းခံတာဗာရညာရတော့မဟုတ်ဘူးနှချင်းခံပြီးဆိုလူချိန်တာပေါ့ဟုတ်လား၁၅နှစ်ပြည့်လို့နှချင်းခံတာတကယ်ကြီးဗာလေနှချင်းခံဖို့အဖော်မရှိလို့လိုက်နှချင်းခံပေးတာဂျူဘလီပွဲနဲ့ဂျုံလို့နှချင်းခံပေးခံလိုက်တာရာပြည့်ပွဲနဲ့ဂျုံလို့နှချင်းအမျိုးမျိုးရှိတယ်ကျွန်တော်လူငယ်တယောက်ပြောတယ်ဆရာတဲ့ကျွန်တော်နှချင်းခံပြီးတာငါကရှိပြီဟာပြဿနာပဲ။ဘာဖြစ်လို့လဲဆိုပထမတစ်ခါတော့ကတော့အမေကနှစ်ချင်းခံခိုင်းလို့တဲ့ဆလေးမှခံနေတဲ့။ဒုတိယတစ်ခါကျတော့ဆိုတော့အဖိုးရဲ့ဂျူဘလီနဲ့ကြုံလို့တဲ့ကျွန်တော်ပျော်လို့တစ်ခါပြန်ခံနေတယ်။တတိယကတော့တငယ်ချင်းဖော်မရှိလို့လိုက်ခံပေးတယ်တဲ့။နောက်ဆုံးတစ်ခုကတော့ကျွန်တော်ဘသူမှအမရလို့ကိုယ့်အကောင်နဲ့ချင်းပေးတယ်တူ။ကျွန်တော်ဘသူမှအမရဘူးတဲ့။ဟေးအဲ့လိုလည်းရှိတယ်ကွာနော်။ဟေးအရာပါရိဇန်လာတာဆိုရင်ကဲ။ဟုတ်လား။အိုးဘူး။အိုးဘူး။သမတရား၌ဗတ္တိဇံကထိုသခင်နဲ့အတူဘာလို့ချင်းလဲသင်ချိုချင်းโอเคအောက်မှာဆက်သွားမယ်စနေအောက်မှာဆက်သွားမယ်73ထိဗတ္တိဇံအပြင်ထိုသခင်နဲ့အတူသင်ချိုချင်းကိုခံကြ၏ဆက်သွားရအောင်တင်းနှစ်သုံးခရစ်တော်ကိုဗတ္တိဇံကိုခံ၍ထိုသခင်နဲ့အတူထမြောက်ခြင်းတို့ရောက်ကြ၏။အော်ဗတ္တိဇံကိုခံပြီးတော့ဘာဖြစ်လဲ။ဘာဖြစ်လဲ။ကျွန်တော်ခရိယန်လေးဟိုလေးနှစ်လောက်လေ့လာတာ။လေ့လာနေစဲအချိန်မှာနည်းနည်း၃နှစ်လောက်ကြာတငယ်ချင်းတွေကသိလာ။ဟေးအောင်ဟေးအောင်သွားမလုံးနဲ့နော်မြင့်ဆွေမင်းခရိယန်သွားမလုံးနဲ့။သူတို့ကသူတို့ထဲကိုဝင်ရေထဲမှာနှစ်ထားတာဖျားကိုမြင်ပြီလားမြင်ပြီလားလို့မေးတာတဲ့။မမြင်မချင်းနှစ်တာတဲ့။အဲ့တော့နောက်တော့ကိုကမုန်းလာပြီလေကွာတော့မြင်ပါပြီပြောရတာပေါ့လေဆိုတော့အဲ့ဒါလေဘယ်သူကစဖွာတာလဲမသိဘူးနော်နေရတဲ့လူမျိုးသူများကြားတာကွာအခုနောက်ပိုင်းလေမေးမေးကြည့်ရင်တချို့လူတွေကတချို့အဲ့လိုပေါ့နော်လေ့လာတဲ့လူတွေကတခြားဘာသာဝင်တွေအဲ့လိုမျိုးသူတို့ကြားဘူးတယ်တရားရုပ်ကဖွာထားတာနေမှာလားဟိုးရှေးစင်ဆက်ကလေးကနော်ဟုတ်ပါရှင်ထဲမှာနှစ်လိုက်ပြီနှစ်လိုက်ပြီတဲ့နဲ့ဘာလုပ်လဲပြန်ပြီးတော့ဆယ်လားမဆယ်ဘူးလားတင်းရုပ်ဆရာပြန်ပြီးဆယ်လားမဆယ်ဘူးလားရှင်ထဲမှာနှစ်ချက်နှစ်ရတဲ့လူနှစ်လိုက်တဲ့လူကပြန်ထားလားမထားဘူးလားအတိတ်ပဲကပါလေခရစ်တော်သည်အသေးခံတယ်ခရစ်တော်သည်ဘာလုပ်လဲအသေးခံတဲ့အချိန်မှာကျွန်တော်တို့ဒီဗတ္တိဇံတည်ဟူသောခရစ်တော်နဲ့အတူခရစ်တော်ကိုခံနာထဲမှာဘာလုပ်လဲမြောက်နံနဲ့ခရစ်တော်သည်ခံနာမှာဘာလုပ်လဲပြီးတော့ခရစ်တော်သည်သင်္ချိုင်းထဲမှာမြောက်လားမမြောက်ဘူးလားကျွန်တော်တို့ဒီဝိညာဉ်ရေးရာမှာထိုသခင်နဲ့အတူဘာလုပ်ချင်းခံရလဲသင်္ချိုချင်းခံလားမခံရဘူးလားခရစ်တော်သည်300မြောက်သောနေ့မှာဘာလုပ်လဲရှင်ပြန်ထမြောက်တော်မူသည့်ဤသူကျွန်တော်တို့ဒီဝိညာဉ်ရေးရာမှာထိုသခင်နဲ့အတူဘာလုပ်ချင်းကိုရောက်လဲအကြောင်းလဲဆိုပါဗတ္တိဇံအားဖြင့်ထောသခင်နဲ့အတူထမြောက်ခြင်းတို့ရောက်ကြ၏ထမ်းတော့မထမြောက်ဘူးလားဟေးခန္ဓာကိုယ်ထဲမှာတေခြင်းအဖြစ်မြုပ်နှံလိုက်တာပါလေလူဟာပြောချင်တာတော့ဟုတ်ပါတယ်ပါလေလူဟာခန္ဓာကိုယ်ခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာနော်အသေးခံခြင်းအဖြစ်မြုပ်နှံလိုက်တာပါလေလူဟာအဲ့လူဟာကိုဘာလုပ်လိုက်ပြီလဲမြုပ်လားမမြုပ်ဘူးလားဒါမဲ့ခရစ်တော်ထမြောက်တဲ့ခါမှာအိုးရေရဲနဲ့ပြန်ထလာမထဘူးလားအဲ့ဒါကိုပုံဆောင်တာအဲ့ဒါကိုပုံဆောင်တာအဲ့ဒီရေထဲမှာနှစ်တာအဲ့ဒီရေထဲမှာနှစ်မြုပ်လိုက်တာအဓိကမဟုတ်ဘူးတမာတရားပါလေအဓိကဖြစ်တယ်အဲ့ဒါကိုအတွင်းထဲမှာရှင်းရှင်းလင်းလင်းယုံကြည်တဲ့ခါမှာဒီပရိဇံကိုဘာလုပ်တာလဲတသက်ထူတာပဲဒါမဲ့ဂိုင်းကနာအသီးသီးကောကောရှိတဲ့အတွက်ဂိုင်းကနာတေရဲ့ဩဝါဒတိုင်းသူတို့နီးသူတို့ဟန်နဲ့ပရိဇံပေးတဲ့ပုံစံတွေရှိလားမရှိဘူးလားရှိအဲ့ဒါကတကယ်တော့ပြောကြခြင်းဆိုအဓိကသိမကြလာဘူးအဓိကကြတာကဘာလဲတမာတရားပဲအဲ့တမာတရားတိုင်းကျွန်တော်တို့တွင်မှာစစ်မှန်တဲ့ယုံကြည်ခြင်းရှိဖို့အတွက်အဲ့ဒီခြေထဲမှာပုံဆောင်တာဖြစ်တယ်โอเคအဲ့တော့နှစ်မြုပ်ပြီးတော့ပြန်ထလာမထဘူးလားထတော့လိုက်ဆိုပါပရိသန်အားဖြင့်ထိုသခင်နဲ့အတူထမြောက်ခြင်းတို့ရောက်ကြ၏ညီကတူတူပဲနော်ဟိုအကူတူကထွက်ပြီးတော့မှတော်ထဲမှာလဲပြီးတော့ခန္ဓာဝင်မဲ့လူတွေနဲ့ဝိညာဉ်အသက်တာအတူတူပဲအဲ့ဒါအားလုံးအရေးပေးထားတာအဲ့တော့ထမြောက်တယ်မြောက်နံတကြိုချင်းခံတဲ့အခါမှာဗာလဲငါတို့ဤလူဟာငါတို့ဤဗာလဲအဲ့ဒီလူဒီအခုဘယ်သူ၌ရှိသွားပြီလဲခရစ်တော်၌ရှိသွားပြီဘယ်သူ၌ရှိသွားပြီလဲကျွန်တော်အားလုံးချက်တူရေလို့လွတ်ရရပါတယ်အဲ့ဒါကတော့နှစ်ကောင်း၅ဆက်ကောင်းဗာပြောလဲလူမြည်ဒီကခရစ်တော်၌ရှိလေအသေးဖန်ဆင်းခံရတော့
တတဝါဖြီဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ့်သောအရာတို့သည်ဟာလေလုယာအဲ့ဒီပတိဇံကဘာကိုဖြစ်စေလဲတတဝါတိဖြစ်စေတယ်ပတိဇံကဘာကိုဖြစ်စေလဲဒါဆိုရင်တင့်ရဲ့ပတိဇံကဘာမှလဲအဘာနာမလားအဲ့ဒါဇာနာမလားဆက်ထွန်းများအပြင်လားအဲ့ဒါအပြင်ဟာအရာမှန်တယ်အဲ့ဒါဘယ်ဟာအရာလဲအပြင်မန္တရံပုံဆောင်ချက်မှန်လားမမှန်ဘူးလားဒါပေမဲ့စစ်မှန်တဲ့အတွင်းကအရာတင့်ရဲ့ပတိဇံဟာဘယ်မှလဲခရစ်တော်ရဲ့ကိုယ်ထဲမှာဘယ်သူအပြင်လဲဝိညာဉ်တော်အဖြစ်ဘယ်သူအဖြစ်လဲဒါကြောင့်အဲ့ဒီဝိညာဉ်တော်ကတင့်ကိုပရိစံပေးထားလားမပေးထားဘူးလားကဲလိုက်ဆိုပါအကြောင်းမူကားယူရလူဖြစ်စေဟေလသလူဖြစ်စေဂျွန်ဖြစ်စေလူလူဖြစ်စေငါတို့ရှိသမျှသည်ဝိညာဉ်တဝိညာဉ်တည်းအဖြစ်တကိုယ်တည်းအแทသောပရိစံကိုခံကြ၏အာမင်အမေဒါဆိုတင်ပရိသတ်ခန္ဓာပဲထဲမှာလေခရစ်တော်ရဲ့ကိုယ်ထဲမှာဒီထဲမှာအားလုံးရှိလားဟဲ့လို့အားလုံးပါလားမပါဘူးလားခရစ်တော်ကိုယ်ထဲမှာသင်ရောက်သွားလားမရောက်သွားဘူးလားအဲ့ဒါခရစ်တော်၌ရှိခြင်းဘယ်၌ရှိခြင်းလဲသင်ဘယ်သူ၌ရှိသွားတာလဲသင်ဘယ်သူ၌ရှိသွားတာလဲအဲ့ဒါပရိသတ်မင်္ဂလာအဲ့ဒါဘာမင်္ဂလာလဲပရိသတ်မင်္ဂလာကသင်ကဘယ်သူ၌ရှိသွားတာလဲရေရှိတယ်။မရှိလဲ။ရေရှိတယ်။ရေအပြင်မှာရှိလားမရှိဘူးလား။ဆံမြဆွေရ။တောက်လိုက်လား။တောက်ချင်လား။ကျွန်တော်ကလေးလေးကိုပြောတယ်လေ။တောက်ချင်လားသူတို့ပြောတယ်။တောက်ချင်တယ်တဲ့ငါ့လိုချမ်းသာတင်မို့လို့ပြောတယ်ကျွန်တော်။အဲ့တော့ရေကိုတောက်လိုက်လားမတောက်လိုက်ဘူးလား။ဆိုရင်ရေကဘယ်ထဲရောက်သွားလဲ။ဆံမြဆွေအထဲရောက်သွားလားမရောက်သွားဘူးလား။ဟယ်လို။တောက်လိုက်လို့လေအထဲရောက်သွားလားမရောက်သွားဘူးလား။ပတိဇံမင်္ဂလာကပတိဇံအားဖြင့်သင်ဟာခရစ်တော်ထဲမှာရှိသွားတယ် In Christ ခရစ်တော်ရဲ့အထဲမှာရှိသွားတယ်အဲ့ဒီရတယ်နောက်တစ်ဆင့်ချိုးဖဲ့တော်မူသောကိုခန္ဓာသွန်လောင်းတော်မူသောအသွေးတော်တည်ဟူသောပွဲတော်ဝိတ်ကိုသင်ဟာဝင်စားခြင်းအားဖြင့်အဲ့ဒီမုန်တဲ့စပြည့်ကိုစားလားမစားဘူးလားတော်လားမစားဘူးလားအပြင်ရအထဲကိုရောက်လာလားမရောက်လာဘူးလားခရစ်တော်ကအထဲကိုရောက်လာ In Christ နဲ့ Christ in you ပတိဇံမင်္ဂလာကသင်ဟာခရစ်တော်၌ရှိခြင်းဖြစ်စေတယ်ပွဲတော်မင်္ဂလာကခရစ်တော်ကသင်၌သင်အတွင်းမှာဘာလို့လဲရှိသွားတယ်ဟယ်လိုဒါဆိုရင်သင်ပတိဇံပြီးပြီလားသင်ရစမနဲ့ပတိဇံဘာမှလဲသင်ရစမနဲ့ပတိဇံဘာမှလဲသင်ရလူဟောင်းဘာဖြစ်သွားပြီလဲသင်ရကောင်းဘာဖြစ်သွားပြီလဲအဲ့ဒီပရိဇံသင်ကောင်းပျက်စီတယ်အာမင်အဲ့ဒီပရိဇံသင်ကောင်းကိုသင်ရအုံနောက်တွေးခေါ်အကျဉ်စီဇာတိပဂတိနဲ့ဆိုင်တဲ့အရာအားလုံးဝိညာဉ်အရာနဲ့မဆိုင်တဲ့အရာအားလုံးဟာဘာဖြစ်သွားပြီလဲပြတ်သွားပြီညီကိုအဲ့ဒါယုံကြည်ခြင်းပဲနော်ယုံကြည်ခြင်းပဲတခါကကျွန်တော်တလူရင်တော့ငင်းနှူးစင်မှာမဟုတ်ပါဘူးတော်တော်ချိန်ကာလတော်တော်ကြာကြာခရေကျွန်တော်ငါတို့ပြောတာတော့ဟုတ်တော့ဟုတ်တယ်ကွာလွယ်တယ်ကွာလို့ယုံကြည်သူတွေကဘလို့ဖြစ်လို့လဲလုံးဝမဖြစ်ဘူးဆိုတာတကယ်တော့ယုံကြည်ခြင်းကိုမထည့်ပေးလို့ပြောတဲ့အတိုင်းဖြစ်ကြယုံကြည်ခြင်းပဲတဲ့အချင်းတွေကိုမကြည့်နဲ့ရှိကောင်းရှိလိမ့်မယ်စိုးစိုးပြောတဲ့ညာနေညာတချို့ကကောင်းတာကောင်းတာကောင်းတာတော့နာရှိလိမ့်မယ်လေဒါပေမဲ့ယုံကြည်ခြင်းပဲအော်ငါခရစ်တော်နိုင်ရှိပြီပတ္တိဇံဖြစ်တဲ့အတွက်ငါရဲ့ဒီဖခင်ဝိညာဉ်နဲ့မဆိုင်တဲ့ဇာတိပဂတိအရာဘာဖြစ်ပြီလဲသိပြီအာမင်အာမင်အဲ့ဒါဘာပဲလဲယုံကြည်ခြင်းပဲအယုံကြည်ခြင်းနဲ့သွားလိုက်တစ်ချိန်မှလည်းသင်ကိုကိုကိုသတိမထားမိခင်သင်ပြောင်းလဲခြင်းဖြစ်နေလိမ့်မယ်လူတွေကသင်ဟာဟောနေဟာအရှင်နဲ့မတူတော့ဘူးသူအရှင်တော့တလောက်လှိမ့်လေတဲ့လူလက်ပတ်တဲ့လူအခုဟောသူပြောင်းလဲသွားပြီပဲဆိုတာတကယ်ဖြစ်လာလိမ့်မယ်အတွင်းမှာအာမင်အယုံကြည်ခြင်းပဲလူဟောင်းတီးဟူသောဇာတိပဂတိဘာဖြစ်သွားလဲဘာဖြစ်သွားလဲသိသွားပြီထိုမှတပါငါတို့ဤလူဟောင်းသည်ထိုသခင်နဲ့အတူလောကတိုင်းမှာအသေးသက်ချင်းကိုခံပြီးဟူငါတို့သိကြ၏ဗတ္တိဇံအဖြစ်ထိုသခင်နှင့်အတူမြောက်နှံခြင်းကိုခံကြ၏အာမင်အာမင်ကျွန်တော်ပြောမယ်နှုတ်ကပတ်တော်ဆေလွတ်လိုက်တယ်ဘာလို့လိုက်လဲအခုဝိညာဉ်တော်ကအသင်ကိုနှုတ်ကပတ်တော်ဆေလွတ်လိုက်တယ်လာလားမလာဘူးလားကြားခြင်းအပြင်လာလားမလာဘူးလားဒီထဲမှာ two all ရှိတယ်အာကနှလုံးရှိတယ် receive နဲ့ reject အသင်အဲ့ဒီဝိညာဉ်တော်ဆေလွတ်လိုက်တဲ့နှုတ်ကပတ်တော်ကို
တကယ်ပဲဝင့်ခံခြင်းနဲ့ receive လုပ်လိုက်အသက်ထဲမှာအလင်းရလာတယ်။အာမင်။အာမင်။ reject လုပ်လိုက်ရင်တော့နှုတ်ကပတ်တော်အသေးဖြစ်သွားတယ်။ဖျက်နှုတ်ကပတ်တော်အများအားသက်ရှင်တယ်။ဆေလွတ်တာပဲ။ဒါပေမဲ့သင် reject လုပ်လိုက်ရင်မခံယူရင်အဲ့နှုတ်ကပတ်တော်ဘာဖြစ်သွားလဲ။သင်အတွက်ဘာဖြစ်သွားလဲ။အသေးဖြစ်သွားတယ်။အဲ့ဒါကိုသင် receive လုပ်လိုက်တဲ့ခံယူလိုက်တဲ့အခါမှာနှုတ်ကပတ်တော်သင်အသက်ထဲမှာအလင်းရလာတယ်။ဘာရလာလဲ။အလင်းရလာတယ်။ဘာရလာလဲ။ဆူတောင်းဖို့ကြံစီပြီးဆူတောင်းခြင်းနဲ့ဝင်လိုက်တဲ့အခါကျရင်လေအဲ့ဒီအလင်းရတဲ့အရာထွက်လာပါစက်ကနေပြီးတော့ဆူတောင်းခြင်းအနေနဲ့ထွက်လာတယ်အနံ့ခြင်းဖြစ်သွားတယ်သင်သွားလိုက်တော့အဲ့တိုင်းတော့ရှောက်ဘုရားသခင်သင်ထင်ရနေအလုံးလုံးသွားဟာလေလုယာဟာလေလုယာကျွန်တော်လူစူးစမ်းစူးစမ်းရုန်းကန်လှုပ်ရှားဖို့အတွက်ပြင်ဟိုပြင်ဆင်ဖို့အတွက်ကျွန်တော်ပြောတာမဟုတ်ဘူးနော်အဲ့ဘာမှမသွားတော့နှုတ်ကပတော်သင် receipt လုပ်လိုက်ရင် receipt လက်ခံခံယူလိုက်ရင်အသက်ထဲမှာဘာရလာလဲအလင်းရလာတယ်တဲ့ကိုကိုတိကျမှာတော့သိလိမ့်မယ်ဒါပေမဲ့တကယ်ပဲမျက်မှောက်တော့တိုးဝင်တဲ့ခါမှာအဲ့ဒီအလင်းရတဲ့အရာပါစက်ကထွက်လာတယ်သင်ပါစက်ကအဲ့ဒါအနံ့ခြင်းဖြစ်သွားတယ်သွားလိုက်ပါဖျားကတဲ့အထဲမှာမလုပ်ပြီလေအလုံးလုပ်ပြီတဲ့တနေ့ပြီးတနေ့ယေရှုနဲ့တူလာတယ်ဟာလေလုယာတစ်ချိန်ပြီးတစ်ချိန်ယေရှုရဲ့သဘောကိုရလာတယ်တနေ့ပြီးတနေ့ယေရှုရဲ့အတွေ့ယေရှုရဲ့အမြင်ဖြစ်လာတယ်ဟာလေလုယာဟာလေလုယာသားတော်ရဲ့တထံတော်နဲ့တဏိတတန်နဲ့ဖြစ်လာတဲ့လူဟာအစုံးမှဘုရားသခင်ကကျွန်တော်တို့အားလုံးမှာတစ်ခုတည်းသောယူရချက်ဖြစ်တဲ့ဘုန်းထင်ရှားခြင်းဖြစ်လာတော့တာပဲတကယ်တော့ဘုရားသူ့လူတွေကိုမြေကျိုးမှာပုံစံမျိုးစုံနဲ့ထားနေတာနော်ဆင်းရဲတဲ့ကောင်ဆင်းရဲတဲ့ပုံစံချမ်းသာပညာရှိလဲပညာရှိတဲ့ပညာမဲ့တဲ့လဲပညာမဲ့တဲ့ပုံစံပုံစံမျိုးစုံနဲ့ထားတာအစုံးမှာဘုရားသခင်သူ့လူတွေပေါ်မှာတစ်ခုပဲရှိရယူရချက်ကအဲ့ဒါဘာလဲဆိုရင်ရှိနေတဲ့နေရာမှာဘုန်းထင်ရှားဖို့ပဲပြောင်းလဲခြင်းဖြစ်လာတဲ့ခါမှာဘုန်းထင်ရှားခြင်းဖြစ်လာတယ်အာမင်အာမင်ဒါအတွက်ဒီနေ့ညဝိညာဉ်တော်ဆေးလွတ်တဲ့ဗတ္တိဇံတရားကသင်အแทးထဲမှာတကိုးနဲ့ပြုပြင်ပြီးအလုပ်လုပ်ပါစေ။အာမင်။အိုကေ။ကျေးဇူးတင်တဲ့ဘုရားနှုတ်တော်ရောက်တဲ့အောင်ကောင်းကြီးရှိပါစေ။ဆရာဆုတောင်းပေးပါလား။ကျေးဇူးပြုပြီးဆရာထွန်းမြတ်